ဇန်နဝါရီ17ရက်အပြည့်ရလက်မှတ်ထိုးပြီးကတည်းကတိုက်ပွဲညင်နေတဲ့ကူးကန်ဒေသမှာမနေ့ဇန်နဝါရီ16ရက်ညနေ4နာရီမှာတိုက်ပွဲပြန်ဖြစ်တယ်လို့ည12နာရီမှာထုတ်ပြန်တဲ့2029စစ်စင်ရေး82ရက်မြောက်ကြေညာချက်မှာဖော်ပြပါတယ် MNDAA မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်အခြေချတပ်ဆွဲထားတဲ့ကချင်တောင်အနီးမီတာ30အကွာအထိစစ်ကောင်စီလက်ကျန်တပ်သားတွေဝင်လာပြီးလက်ပစ်ဗုံးနဲ့တိုက်ခိုက်ရာကနေမိနစ်20ကျော်တိုက်ပွဲဖြစ်တယ်လို့ဆိုပါတယ် MNDAA ကပြန်တိုက်တာကိုမခံနိုင်လို့ဆုတ်ခွာသွားပြီးတဲ့နောက်60မီလီမီတာလက်နက်ကြီးနဲ့3ချိန်ပြန်ပစ်သေးတယ်လို့ကြေညာချက်ကဆိုပါတယ်ဒါဟာတရုတ်ရဲ့ဂျာဝင်မှုအရဇန်နဝါရီ17မှာစစ်ကောင်စီနဲ့ညီတော်3ဘွဲ့အပြစ်ရလက်မှတ်ထိုးချောင်းကြေညာပြီးနောက်ပထမဆုံးထွက်ပေါ်လာတဲ့တိုက်ပွဲသတင်းဖြစ်ပါတယ်တန်းဒေသမှာတော့တိုက်ပွဲမရှိပေမဲ့မိုးမိတ်ကွက်ခိုင်တဲ့ကြောက်မဲမျိုးနယ်ကကြီးရွာတွေစီကိုစစ်ကောင်စီကနေ့စဉ်လက်နက်ကြီးနဲ့ရောလေကြောင်းကနေပါပစ်ခတ်နေတုံးပဲလို့ TNL တောင်မျိုးသားလူမျိုးရေးတပ်မတော်ကပြောပါတယ်ကွက်ခိုင်တဲ့မူဆယ်105မိုင်ကြားရှိကုံတော်ကြီးလမ်းပေါ်ကနတ်ဖက်ကရွာမှာတော့တိုက်ပွဲဆက်ဖြစ်နေပြီးဘုံလာကျဲတဲ့စစ်ကောင်စီ Jet Fighter တိုက်လေယာဉ်တစ်စင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့ပစ်ချလိုက်ပါတယ်နန်ဖက်ကရှိစစ်ကောင်စီတပ်စခန်းအမှတ်123ခြေလင်းတပ်ရင်းကို KIA ကသိမ်းဖို့ပြင်နေတုန်းမှာအခုလိုဘုံလာကျဲတာဖြစ်ပါလေ။ဒါပေမဲ့ဆက်သွယ်ရေးလိုင်းတွေပြတ်တောက်နေတဲ့အတွက်သတင်းအသေးစိတ်တော့မရသေးဘူးလို့ KIO KIA ပြန်ကြားရေးရာရှိဘုံမူကြီးနော်ဘူးက BNN ကိုပြောပါလေ။နန်ဖက်ကမှစစ်ကောင်စီရဲ့ Jet Fighter တစ်စိမ်းကိုပစ်ချလိုက်တယ်ဆိုတဲ့တဲ့င်းတော့ချပါတယ်ဒါမဲ့ပေးတဲ့မျိုးနဲ့ပြစ်တာဒီအဒီစချက်လက်တရားတော့ဘာမှအကျွန်တော်တို့မချရသေးပါဘူးဖုန်းလိုက်လဲအဘက်မှာတော့အခက်ခဲတွေအများရှိပါတယ်ကျွန်တော်တို့လည်းစူးစမ်းနေစေတော့ဖြစ်ပါတယ်အဲ့တော့အဒီစတဲ့င်းကတော့မချရတော့ဘူးဒါဟာသတင်းနှစ်ပတ်အတွင်းဒုတိယမြောက်လေရင်ပြစ်ချမှုဖြစ်ပါတယ်ဇန်နဝါရီ3ရက်ကလေလိုင်ဇာဌာနချုပ်နီးကစစ်စခန်းတစ်ခုစီကိုရိတ်ခါလာပို့တဲ့ MI-17 ရဟတ်ယာဉ်တစ်စင်းကို KIA ကပစ်ချခဲ့ပြီးဖြစ်ပါတယ်။ချင်းပြည်နယ်မှာလည်းတီးတိမ်မြို့နယ်ရှိတိုင်းငင်းစစ်ကောင်စီတပ်စခန်းကိုချင်းတော်လှန်ရေးအဖွဲ့တွေကကနေ့သိမ်းပိုက်လိုက်တယ်လို့ CNF ချင်းမျိုးသားတပ်ဦးပြောခွင့်ရက BNN ကိုပြောပါတယ်။စကိုင်းတိုင်းကလေးမြို့ကနေချင်းပြည်နယ်ကိုအဝင်ပြည်တော်စုလမ်းမပေါ်ရှိအရေးကြီးတပ်စခန်းကိုအခုလိုသိမ်းလိုက်တာဖြစ်တယ်စစ်ကောင်စီဘက်ကအကြအဆုံးများပြီး60မီလီမီတာလက်နက်ကြီးအပါဝင်လက်နက်မျိုးစုံသိမ်းဆည်းရမိတယ်လို့ချင်းမျိုးသားတက်မတော် CNA ပြောခွင့်ရဆလိုင်းထက်နီကပြောပါတယ်။ဟောဒီမနေ့သိမ်းတာပါအဲ့ဒါကကျွန်တော်တို့12ရက်နေ့ညပရေကနေ့နေ့စဉ်ရက်ဆက်ကျွန်တော်တို့စခန်းသိမ်းတိုက်ပွဲအနေနဲ့ကျွန်တော်တို့စစ်စင်ရေးကိုပို့ဆောင်တာပေါ့ဆိုတော့ဒီမနေ့ပါပဲကျွန်တော်တို့အပြီးတင်းနိုင်ဖြစ်တယ်ပေါ့နော်အဲ့ဒီမှာသူတို့ဖဲရကျွန်တော်တို့ဖဲရနှစ်ဖက်အကြအဆုံတော့ရှိတယ်ကျွန်တော်တို့သူတို့စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးကတော့အဲ့ဒီတိုက်ပွဲမှာအကုန်လုံးဟိုသူတို့ကြာသွားတယ်ပေါ့သူတို့ရဲ့လက်နက်ဒီဆိုအကုန်လုံးကျွန်တော်တို့ကသိမ်းစီးလိုက်နိုင်တယ်ပေါ့နော်လက်နက်က30အလက်ပေါင်း30နဲ့သူတို့ဒီလနဲ့ကြီးတို့လနဲ့ကြီးလနဲ့ဆက်လက်ဒီပေါ့အဲ့ဒါတွေကတော့ကျွန်တော်အဲ့ဒါလဲကျွန်တော်တို့60မမတို့ပြီးတော့ RPG တို့စတဲ့ဖြစ်လနဲ့အလားစားဒီလနဲ့ကြီးမဟုတ်တဲ့ဟာဒီတော့တိတ်ရှိတာတွေရှိပါတယ်ဟုတ်ကဲ့ရခိုင်ပြည်နယ်မှာတော့စစ်ကောင်စီဘက်ကယာနဲ့ချီလနဲ့ချမှုရှိနေတယ်လို့ဆိုရှယ်မီဒီယာမှာဗီဒီယိုနဲ့တကွသတင်းတွေထွက်နေပြီမြဲAA ရခိုင်တပ်တော်ကအတီးပြုတ်ပြောဆိုခြင်းမရှိသေးပါဘူး AA ကစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးစခန်းတချို့သိမ်းမိပြီးလက်နက်တွေရရှိတယ်လို့ပဲညီနောင်သုံးဘွဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရသေးတော်မျိုးနယ်ကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲပြီးပောက်တော်မျိုးနယ်မှာတော့ကြီးတက်ကဝင်ပြီးလူတွေကိုဖမ်းဆီးတယ်လို့ AA ကပြောပါတယ်မြောက်ဦးမှာတော့လက်နက်ကြီးနဲ့ပစ်တဲ့အပြင်လေရင်နဲ့လည်းဘုံကျဲတဲ့အတွက်အရသာနှစ်ဦးသေဆုံးနှစ်ဦးဒဏ်ရာရတယ်လို့ညီနောင်သုံးဘွဲ့ကြေညာချက်မှာဖော်ပြပါတယ်။အညာစစ်မျက်နှာမှာတော့ PDF သင်တန်းဆင်းပွဲတွေ
လက်နက်တပ်ဆင်တာတွေတွေ့နေရပြီးခဏိမှာတော့မြိုင် PDF တပ်ဖွဲ့ဝင်တွေတင်တန်းဆွေးပွဲအကြောင်းဖော်ပြထားပါတယ်။မကွေးတိုင်းမြိုင်မြို့နယ် PDF တပ်ဖွဲ့ဝင်တွေရဲ့စုဖွဲ့လေ့ကျင့်မှုတင်တန်းဆွေးပွဲနဲ့လက်နက်တပ်ဆင်ခြင်းအခမ်းအနားကိုမနေ့ဇန်နဝါရီ16မိနစ်ပိုင်းကကျင်းပသွားတယ်လို့မှတ်တမ်းဓာတ်ပုံနဲ့တကွမြိုင် PDF ကဖော်ပြထားတာတွေ့ရပါတယ်ခင်ဗျာ။